vlog Myanmar. Hello မင်္ဂလာပါကျွန်တော်ရွှေသွေးပါရွှေသွေး vlog ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ vlog ကတော့ကျွန်တော်လည်းထူးခြားဖြစ်သွားအောင်mini blender လေးကျွန်တော်ကိုမင်းနေကြရှိတယ်ဆိုတော့အကောင်လေးကိုကျွန်တော် unboxing လုပ်မယ်တခါတည်းလဲကျွန်တော်ဒီ vlog ထဲမှာဖြောကြည့်မယ်ဆိုတော့ဘာတွေဘယ်လိုမျိုးဖြောလို့ရလဲဆိုတာကိုစမ်းကြမယ်ဆိုတော့ Anitech mini blender လေးကျွန်တော်ကိုပေးပါ Okay ဆိုတော့ဆွဲမယ်ကျွန်တော်ထုံးစံနိုင်မယ်ပြင်မဲ့ချမ်းကိုကြည့်ပြီးပြောပြပါ Okay ဆိုတော့ထုံးစံနိုင်ပဲကြည့်အောင်ဒီ mini blender ကကျွန်တော်ကိုရီမားတွေအားလုံးတော်တော်များများမြင်မှုတွေ့မှာပါဆိုတော့ဒါတော့ခုကျွန်တော် Anitech ကနေထုတ်တဲ့mini blender တစ်ခုဖြစ်ပါတယ် Anitech ကအားလုံးသိတဲ့အတိုင်းကျွန်တော်လည်းအမြဲတမ်းပြောတယ် premium Urea premium brand ဖြစ်တယ်ပေါ့နော်ဆိုတော့အရှိအာမခံလည်းတစ်နှစ်ပါတယ်ဒီကောင်ကအဲ့ဒါထူးခြားတာတစ်ခုပဲနောက်ပြီးတော့ဒီမှာ polymer blender အားလုံးသိပြီးသားmodel number က SBD20 ပါနော် Okay ဆိုတော့ဘေးမှာဘာရေးထားသေးလဲဆိုတော့ကျွန်တော် Urea စာတော့မဖတ်တော့ဘူးနော်သူကတော့ဒီ detail ပြောရတာအဖုံးလေးပါမယ်နောက် filter စသဖြင့်သူ့ရဲ့ဥစ္စာအသေးစိတ်ကိုသူမှာ blender blade ဆို blade ပေါ့နော် stainless steel ကိုသုံးထားပေးတယ်ပြီးတော့ကျွန်တော်တို့ blender cap ပါတယ်ပြီးတော့2000 ampere ရှိတဲ့ battery ကိုသုံးထားပေးပါတယ်အထဲမှာပြီးတော့ဒီကောင်ကိုRAM ဆိုလို့ရှိရင်ခလုတ်ကိုနှစ်ချက်တည်းပဲ click နှိပ်ရတယ်နော်အဲ့ဒါလေးပါပါတယ်ပြီးတော့ color အနေနဲ့နှစ်ရောင်ထွက်တယ်တော့ကျွန်တော်ဒီဘိုင်အောင်ရောက်နေကျွန်တော်ဖောက်ကြည့်မှသိပါမယ်ဆိုတော့ဒီမှာ capacity ဘာညာရေးထားတယ်350 ml ရပါတယ်နော်ဆိုတော့အဲ့ဒါရှိမယ်ပြီးရင်ခုနက12000 rand per minute ရှိမယ်ဘာမှမပါပဲပေါ့ no loading ဆိုတော့ဒီတိုင်း plane ကျွန်တော်နှိပ်မယ်ဆိုလို့ရှိရင်12000လဲအားရှိတယ်ပေါ့နော်10 minuteမှာဒါပေမဲ့ဟိုပစ္စည်းထည့်လိုက်လို့ရှိရင်အဲ့ဒါရော့မယ်ဆိုတဲ့သဘောကိုပြောချင်တာပြီးတော့5 ampere ရှိတယ်5 ampere ရှိတယ်2000 working current က5 okay 5 ampere ပြီးတော့ lithium battery က2000 ampere ရှိတယ်အထက်က battery ရဲ့အလုပ်ပေါ့နော်အားကဆိုတော့ size ကကြတော့ကျွန်တော်တို့centimeter နဲ့ပြောထားတယ်ဆိုတော့ 8.2 အခြေရှိရယ် 7.98 အခြေနဲ့ height ကကြတော့ကျွန်တော်တို့24 cm အမြင့်ရှိရယ်ပေါ့နော်ဆိုတော့အများကြီး resolution ကျွန်တော်ထုတ်ကြည့်မယ်ပုံမှန် size တိုင်းပဲကျွန်တော်ကိုရီမတွေမြင်နေကြအတိုင်းပဲသူမှာကြိုးလေးတစ်ခုပါအောင်မယ်ဆိုတော့အများကြီး resolution မရှိတော့ဘူးဆိုတော့ကျွန်တော်ဖောက်ပါမယ်Okay တော့ဘာလဲကျွန်တော်တူတူဖောက်ရအောင်ဆိုတော့ trade တော့အများကြီးရှူနေတယ်ဘူးပါမယ်catalog ကို control လိုက်တော့ Okay ဆိုတော့ဒါတော့အတူတူပါပါတယ် instruction တော်များပါတယ်3.3ဒီနှစ်ခုတော့ပါတယ်ပြီးတော့ running gap ပါတယ် Anitech က running အပြင်က local မှာလည်းကျွန်တော်camera ရှိတဲ့အတွက်ကို1 year running ပါတယ်ဆိုတော့တို့ရပါလိမ့်မယ်တခုခုဆိုလည်းကျွန်တော် camera ရှိတဲ့အတွက်ကိုပြန်ပြောလို့ရပါတယ်ဆိုတော့ဒါအတူတူပါမယ်အတူတဲ့နေရာလေးကဒီမှာရှိမယ်အတူတဲ့နေရာကကျွန်တော်ဒီမှာဒီကောင်းလေးပြပြီးတော့ဒီကျိုးလေးတက်လိုက်ရကျွန်တော်တို့ပြောလို့ V8 ပေါ့ကျွန်တော်တို့လောလောဆယ် Type C မဟုတ်သေးတဲ့ဖုန်းကောင်းနေပေါ့ရင်တော့ V8 ကောင်းနေတယ်တုံးအောင်ဖြစ်ပါတယ် double click နဲ့ချက်ဆိုကျွန်တော်ချက်နေကြည့်မယ်ဒါပြင်မိုက်တယ်ဆိုတော့ကျွန်တော်အကုန်လုံးဖြုတ်ပြီးတော့စီးကြောလို့ရတယ် live ထည့်လို့လည်းရတယ်ဆိုတော့အများကြီးဒါတတိယထားမှာကျွန်တော်တို့နှစ်ချက်နေဒီကောင်းမှာတွားပြီးထိနိုင်တယ်ဆိုတော့ဒီလိုမျိုးတော့ကျွန်တော်မလုပ်စီရဘူးတခြားလေးသတိထားပါတော့ဒီဟာလေးတော့ရှိရပါဆိုတော့တခုခုကကျွန်တော်ဒါဘာလို့ဒီနေ့ unboxing လုပ်လဲဆိုတော့အဓိကအမခံပါတဲ့ဒီလို mini blender လေးရောက်နေပြီရှိနေရဲဆိုတဲ့အကြောင်းလေးကိုကျွန်တော်ကိုရီမိုင်းကိုပြောချင်တာဖြစ်တယ်ဆိုတော့အဲ့ဒါကြောင့်လုပ်ပေးတာတခါတည်းပဲမထူးဆိုပြီးကျွန်တော်ကတခါရဲဆမ်းမယ်ဒီရဲကိုကျွန်တော်ဖြောချင်တာဖြောပြီးတော့တောက်ကြဆိုရယ်နော် Okay ဆိုတော့ကျွန်တော်တခါရဲဖြောမယ်ကျွန်တော်ရှိမှငပြောသီးတွေပန်းသီးတွေမွန်လောင်းတွေရောက်တယ်ကျွန်တော်ရှောက်ထည့်ကြည့်မှာပေါ့နော်တခုချင်းစီပဲကျွန်တော်ဖြောမယ်နှုတ်နှုတ်လည်းပါပြီဆိုတော့ခွက်လေးပေးတာထည့်လိုက်ရပြီနော် Okay ဟုတ်ပြီဆိုတော့ထားတော့ဆွဲမယ်ကျွန်တော်တခါရဲခုလက်နဲ့ပဲကန်တာမျိုးဒီတော့ပြတယ်မပြောသီးကိုကျွန်တော်ထည့်လိုက်ပြီတော့ဒီလောက်လေးပဲဒါတစ်လုံးလောက်ပဲရှိမယ်တစ်လုံးအကြီးတော့မဟုတ်တော့ကျွန်တော်ကြည့်တာပေါ့တစ်လုံးစီပဲကျွန်တော်သွားမယ်ပြီးရင်ကျွန်တော်ဟောလုပ်မယ်နော်လို့ဒီလောက်ဆို bye bye Okay တော့ရတာပဲရခေါ်လေးတစ်ခေါက်ပဲရပြီးတော့ Okay ဆိုတော့ကျွန်တော်ဖြောရမယ်ဒါမယ်ဒါတက်ရမယ်ပြီးရင်ကျွန်တော်တို့တော့မွေးမယ် double click နဲ့ရပါမယ်တစ်ချက်blender ရေးထုံးစံတယ်တော့ကျွန်တော်ကအကြာကြီးကျွန်တော်မနေဘူးနှစ်ချက်လောက်နေတော့လောက်ပါလားကျွန်တော်ငပြောသီးဖြော်ရဆိုအဲ့တော့နည်းနည်းလေးကြံတာကိုကြိုက်တယ်အပစ်ကြီးတော့အချီကြီးတော့မကြိုက်ဘူးလောလောဆယ်ဖြော်ကြည့်တာဆိုတော့ Okay တော့ပြီဒါကျွန်တော်ကြိုက်တာပါအကြီးတော့မများပါဘူး
ဒီဟာတောက်လျှောက်ဒီထိပါတစ်ခါတန်းဖြုတ်လေရနော်လို့ပါကျွန်တော်နှစ်ခုဒီကနေထည့်မယ်ဆိုရင်သူ့ရဲ့ကောင်းတဲ့အချက်ကိုပြောပြမယ်ဒီကောင်စကားထည့်တာပြီစကားတွေကကျွန်တော်အဖက်တွေလုံးဝမပါတော့အရေးပဲကြောက်အဲကျွန်တော်လို့ဖတ်ပါလို့ရှင်တော့ဒါကိုဖြုတ်မော်လောင်းနေကြမှာအမျိုးကျုံနေနော်ဝေးတယ်ငါပြောသေးနဲ့တော့ထူတော့တောက်လိုက်တာဘူးအဲ့ဒါမယ်အခုပန်းသီးဆွဲပါမယ်ပန်းသီးကကျွန်တော်လောက်တာတွေကအကုန်လုံး slice လောက်တာတွေဒီထက်နည်းနည်းလေးကျွန်တော် chop လုပ်အောင်မယ်လို့ထင်တယ်ဘာလို့ဒီကောင်နည်းနည်းကြီးတယ်ခုနကဒီတော့ကျွန်တော်ကြီးရယ်ဆိုတော့ဒါမှစမ်းကြည့်မယ်နော်ဟောပန်းသီးကကျွန်တော်ခုနလောက်တာကြာပြီးတော့ဝါဝါခုနကပါဒါစားလို့တော့ကောင်းโอเคပန်းသီးနဲ့နိုးနဲ့တဲ့လားမတဲ့တယ်ဒါများပါလိမ့်မတဲ့တယ်တော့ထင်မယ်ဒါဖြစ်မဖြစ်ကိုကြည့်ရမှာနော်ဖြစ်မဖြစ်ကြည့်ရကြက်ထားပါပန်းသီးရဲ့အခြေအနေကြည့်ရအောင်လုံးဝမထင်တာဘူးလို့ဖြစ်သွားတဲ့အချိန်ကသူပန်းသီးကိုဖြတ်တဲ့အချိန်မှာရေများနေရလဲပါတယ်ရေနှုတ်များနေရပါတော့အဲ့လိုများလို့လည်းအလုပ်လုပ်တာပေါ့နော်ဘူးရတယ်ညာအဲ့ဒါသူကပန်းသီးကိုပြီးရဲ့ချိန်မှာသင်လာတဲ့ကောင်းတယ်ပေါ့သူကဘယ်လောက်ထိရလဲဆိုတော့ကြီးမယ်ဆိုတော့ကျွန်တော်လေးဒီလိုလုပ်ကြည့်မယ်သူကပြတ်သွားတော့မရှိဘူးကျွန်တော်ဒီတိုင်းထားကြည့်မယ်နှစ်ချက်နှိပ်ပြီးတော့ဘယ်လောက်ထိသွားလဲလို့သူကပူလာတာတွေပါလေကျွန်တော်အဲ့ဆန်းကြည့်ကျွန်တော် blender ရဲ့သဘောတရားဖိတ်မယ်ဆိုရင်တော့ကျွန်တော်ကြည့်မယ်နော်ကြည့်ပန်းသီးအခဲကြီးတော့မတွေ့ရတော့နည်းနည်းလေးကြည့်သေးနည်းနည်းထက်လောက်ခွက်လေးပြနော်ဒါမော်တာအားတော်တော်စီပြေလို့ပြောမှာဟုတ်တော့ကျွန်တော်ပထမအရင်တော့ဒီဘွားလေးဆမ်းမှုတယ်ဗာလဲပန်းသီးတခြားတရုတ်တွေဆမ်းမှုတယ်အဲ့လောက်ကြီးမတွက်ဘူးအခုကျွန်တော်ပန်းသီးကစကားစစ်မယ်ပေါ့နော်သဘောတရားရစစ်ကြည့်လိုက်ဆိုလို့ရှိရင်ဘာကျန်လဲပေါ့ဒါဒီတိုင်းထွက်တာဒါကျွန်တော်တို့ဒီပန်းသီးရဲ့အရသာပဲယူပြီးတော့ပန်းသီးအဖက်တွေမပါရင်ဆိုဒီလိုမျိုးတောက်လို့ရတယ်တကယ်တော့ကျွန်တော်ကအဖက်တွေပါစားတာကြိုက်တယ်နော်မုံလာကိုအနီးကြရင်တော့အဲ့လိုမျိုးတခြားလုံးမရမယ်ရတယ်တဘောပေါ့နော်ဆိုတော့ကျွန်တော်အခုဟိုလေးအထက်ရတယ်ပုံထုတ်လိုက်ကျွန်တော်လုပ်ပြတုံးပြဖက်တွေပါကျွန်တော်ကြည့်အောင်နည်းနည်းလေးအဖက်တီးတီးကျန်နေတာထပ်လုပ်လိုက်တော့အဆင်ပြေပါတယ်တော့ blender ကြီးတော့မတော့ပြင်မယ်မှာအထဲမှာကြီးနေရတယ်ဆိုတော့ကျွန်တော်နည်းနည်းထပ်ပြီးတော့ကျင်းလိုက်မယ်စီးလိုက်မယ်ပြီးလို့ရှိရင်ဒီမုံလာဦးအနေနဲ့ကျွန်တော်ရေနဲ့ပဲကျွန်တော်လုပ်ပြတာနော်နွားတို့လည်းကောင်းပါတယ်တောက်ပါတဲ့ဟုတ်တယ်တော့ဘာကလုံးဝကြည့်ရမှာမဟုတ်တော့မိုက်တယ်ပြည်သားလိုပဲကျွန်တော်ညီထက်ဆေးပြရတယ်ဆိုတော့ကျွန်တော်နည်းနည်းလေးတော်တော်လုပ်လိုက်ဒါကြက်အောင်ချက်ထားပါပိတ်ထားပါကျွန်တော်မွန်လောင်းနီအကုန်ပြစ်တင်မယ်ဒီမွန်လောင်းနီလီတာပြကျင်တယ်နော်ကျွန်တော် slide တိတိလေးလုပ်ထားပါတယ်ဒါသူ့ရဲ့ blender ရွေးဆောင်မှုတည်ပြီးတော့တိတိကြီးအတုံးကိုလုပ်ပါဆိုတော့ blender သုံးတဲ့ကိုယ်မိုက်အကုန်လုံးကျွန်တော်သတိပေးရဖြစ်ပါတယ်ဆိုလေနော်ဆိုတော့ကျွန်တော်ထည့်လိုက်မှာသူကနည်းနည်းလေးမာတယ်လို့လေနော်ဆိုတော့ရတဲ့လောက်ပြီးတော့ကြည့်ကျွန်တော်နောက်လို့ကုန်သွားလို့ရှိထည့်ပါမယ်ဒါ wave ကဆွန်လာပေးတာမဟုတ်ကျွန်တော်ဝယ်တော့တာပေးခြင်းတယ်ဆိုတော့ okay ဆိုတော့ကျွန်တော်ပိတ်မဲဒီချာနောက်လုံးနဲ့ကြောက်မမြင်အောင်နော်ဒါမြင်ရမယ်နှစ်ချက်လေးပါမယ်ဒီချာလေးကင်ထားပါချက်ပါဒီချာ
1 2ဆိုတော့ဥနီကိုမှပပလေးလေးကြားလို့ရှိရင်အဆင်ပြေပါတယ်ဒါလို့ရှိရင်အဆင်ပြေဆိုတော့ဥနီနဲ့ပတ်သက်ပြီးပြောလို့ဥနီတို့ပါတော့အနေမာတဲ့ຢာရောနဲ့တီတီလေး slice လုပ်ထားပါတကယ်လို့အရင်အများကြီးထည့်ပြီးတယ်ဆိုလို့ရှိရင်လည်းနည်းနည်းကျွန်တော်တို့ပြန်ပြီးတော့ဒီလိုလေးလုပ်ပြီးတော့မှပြန်ပြီးလုပ်ပါနော်ဟုတ်နှိပ်လိုက်ပေါ့နော်အဆင်ပြေလိုလေးလုပ်ပြီးနှိပ်လိုက်ဘယ်နေပြီးတော့မှကျွန်တော်ပြေးချင်းပပချင်းထားပြီးတော့မှအဲ့လိုအဆင်ပြေနော်ရကြမ်းမဖြစ်တော့ဘူးနော်โอเคအဲ့လိုအဆင်ပြေမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါတော့ကျွန်တော်ခေါ်တယ်မထည့်တော့ဘူးနော်ပြီးမှတောက်ကြည့်တော့မှာโอเคဆိုတော့ကျွန်တော်ဒီနေ့လုပ်ပြခဲ့တဲ့ share တွေကတော်မိုက်ပါတယ်ဒီမဲ့လို့ယုံကြည်ပါတယ်ဆိုတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုချမ်းငယ်ချင်းတွေသိအောင်လည်း like share လုပ်ပေးပါကျွန်တော်ရဲ့ YouTube channel ဖြစ်တဲ့ Showy Vlog မြန်မာ channel ကိုလည်းတည့်ရဆော်ပြီးကြည့်ချင် subscribe လုပ်လို့မမေ့ပါနဲ့နောက် vlog မှာကျွန်တော်တွေ့ပါမယ်အားလုံးတာပါShowy Vlog မြန်မာ